အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ Facebook မှာကျွန်တော်တို့ရဲ့ပုံတွေကိုဒီဇိင်းတွေယူသုံးတဲ့အခါမှာအလိုလျောက် Facebook ကအချက်ပေးအောင်လုပ်တဲ့နည်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ Facebook မှာကျွန်တော်တို့ပုံတွေတခြားသူတွေယူသုံးတဲ့အချိန်မှာအရန်ကိုအန်နေရများပါတယ်ကျွန်တော်တို့တခြားသူတွေကကျွန်တော်တို့ပုံတွေကိုယူသုံးပြီးတော့ဘယ်လိုပြောရမလဲ fake account လုပ်ပြီးတော့ကျွန်တော်တို့မကောင်းတာတွေလုပ်နိုင်ပါတယ်ကျွန်တော်ပတ်စံချီတာတွေတို့ဒီတခြားကောင်းတဲ့နေရာလေးသုံးရင်တော့အရန်ကိုအန်နေရများပါတယ်ဟုတ်ကဲ့ကျွန်တော်ဒီဗီဒီယိုလေးကတော့အဲ့လိုမျိုးနီလန်တွေကိုကာကွယ်လို့ရအောင်ပေါ့ကျွန်တော်တို့ပုံတွေကိုတခြားသူဒီဇိင်းတွေယူသုံးတာနဲ့ Facebook ကနေကျွန်တော်တို့အလိုလျောက်အချက်ပေးအောင်လုပ်တဲ့အကြောင်းကိုကျွန်တော်ဒီ setting လေးတစ်ခုကိုပြင်ပြပြီးတော့လုပ်ပြသွားမှာပါတယ်ခင်ဗျာโอเคဗီဒီယိုလေးကိုစတင်လိုက်ကြအောင်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial ဗီဒီယိုလေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ဒီနည်းလေးကတော့အရန်ကိုလည်းလောက်ရတာဖွင့်ရတာပေါ့ setting ဖွင့်ရတာအရန်ကိုလွယ်ကူတဲ့အပြင်ကျွန်တော်တို့အဲ့ဒါကိုဖွင့်ထားရင်အရန်ကိုအကျိုးရှိပြီးတော့တန်ဖိုးရှိပါတယ်ကျွန်တော်တို့ပုံတွေဒီများလေးယူသုံးတဲ့အခါမှာအချက်ကိုလာပေးပါတယ်ခင်ဗျဟုတ်ပြီကျွန်တော်တို့ဒီဟာကိုလုပ်ဖို့အတွက်ကျွန်တော်တို့ပထမဆုံး Facebook account တွေကိုဝင်ရောက်ပေးပါဟုတ်ပြီကျွန်တော်တို့ Facebook account တွေကိုဝင်ရောက်ပြီးပါရင်ကျွန်တော်တို့ထုံးစံအတိုင်းချောင်းလေး၃ချောင်း menu bar အောက်ဆုံးမှာရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါချိုဖုန်းတွေမှာတော့အပေါ်ဘက်မှာရှိပါတယ်ခင်ဗျပြီးကျွန်တော်ဒီနေရာရောက်သွားမယ်ရောက်သွားရင်တော့ကျွန်တော်တို့အောက်ကိုချက်စင်မှာအောက်ကိုဆင်းသွားရင်အောက်မှာ settings and privacy ဆိုရရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါ settings and privacy ကိုနှိပ်လိုက်ရင်ကျွန်တော်တို့မှာ settings ဆိုတဲ့ဟာလေးကြာလာပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါ setting လေးကိုနှိပ်လိုက်ရင်ကျွန်တော်ဒီထဲကိုရောက်သွားပါပြီရောက်သွားတဲ့အခါမှာကျွန်တော်တို့ဒီအောက်ကိုချက်စင်မှာဟုတ်ပြီကျွန်တော်တို့မှာ privacy ဆိုရရှိပါတယ်ခင်ဗျ privacy အောက်မှာကျွန်တော်တို့ဒုတိယနေရာ face recognition ပေါ့ face recognitionကျွန်တော်တို့ဒီမှာအားလေးကိုတစ်ချက်ကျွန်တော်တို့ဖွင့်လိုက်ပါဖွင့်လိုက်ရင်ကျွန်တော်ဒီထဲကိုရောက်သွားပါပြီပေါ့ကဲဒါကတော့ကျွန်တော်တို့ပုံတွေကကျွန်တော်တို့ဗီဒီယိုထဲမှာဖြစ်ပုံတွေထဲမှာဖြစ်ပါနေကျွန်တော် Facebook ကနေကျွန်တော်တို့ကိုအချက်လမ်းပေးမဲ့ပုံစံမျိုးကိုကျွန်တော်တို့ကိုပြပြသွားမှာဖြစ်ပါတယ်ဒါလေးကိုသူကရှင်းပြထားတာပါဟုတ်ပြီကျွန်တော်ဒါလေးကိုစတင်ပြီးဖွင့်ဖို့အတွက်ကိုတိတ်ညူလေးတဲ့အပြားလေးကိုနှိပ်ပေးပါဟုတ်ပြီခင်ဗျာကျွန်တော်အပြားလေးကိုနှိပ်သွားရင်တော့ကျွန်တော်ဒီမှာပေါ့setting ကို online ရပါမယ်ဒီမှာပေါ့သူကတော့ပြပြထားပါတယ်ဒီကျွန်တော်တို့က notify လုပ်ပေးမယ်ပေါ့ကျွန်တော်တို့ပါတဲ့ပုံတွေပေါ့ notify လုပ်ပေးမယ်ဒါတော့သူများတွေဒီနီလန်လေးကသူတို့ပြပြထားတယ် we can help protect against someone using your photo to impersonate you ပေါ့ကျွန်တော်တို့ရဲ့ပုံတွေကိုသူများတွေယူသုံးတဲ့အခါမှာသူတို့ကဒီ Facebook ကနေပြီးတော့ဒါကိုကာကွယ်ပေးထားတယ်ပေါ့အဲ့လိုမျိုးပြောထားတယ်ဟုတ်ပြီခင်ဗျကဲဒါလေးကျွန်တော်တန်း on လိုက်မယ်ဒါလေးကျွန်တော်အများဆုံးရှင်းမပြတော့ပါဘူးကျွန်တော်အရေးကြီးတဲ့ချက်လေးပဲရှင်းပြလိုက်တယ်တော့တန်းကိုကျွန်တော်နှိပ်လိုက်မယ်ပြီးဒါလေးပါပဲ you are all set ဒီမှာပေါ့ဒါလေးပြီး close နှိပ်လိုက်မယ်ဟုတ်ကဲ့ဒါလေးပါပဲမြန်နီလန်လေးကတော့အရန်ကိုလွယ်ကူပြီးတော့ကျွန်တော်တို့အတွက်လည်းအရန်ကိုတန်ဖိုးရှိအကျိုးရှိပါတယ်ဒါလေးကိုကျွန်တော်တို့ Facebook သုံးတဲ့လူတိုင်း on ထားသင့်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တာများကိုလည်းအောက်က comment box မှာမေးထားလို့ရပါတယ်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချမ်းမြေ့တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့